ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ရေကွင်းပေါ်မှာရုပ်သက်အစီအစဉ်အနေကြိုဆိုလိုက်ပါတယ်ဆိုတော့ဒီတစ်ပတ်မှာဆိုလို့ရှင်တော့ပရိသတ်တွေအတွက်ကိုမင်္ဂလာရှိရဲ့အရေးဆိုရဲစကားရဲ့ရေကွင်းပုံကြီးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင် เออเลยเอ้าห้องแกเลยเอ้ยห้องแกเลยเอ้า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 ห้อง
ပါပြီးရမှာလေဘာမှပြဖို့ကြရည်မရဘူးဘလို့ပြပြီးတော့အေးလေအဲ့ဒါပုတ်တယ်လေမင်းကိုအသက်ကိုမိစေခြင်းလို့မြန်မြန်ပြန်လာလို့ပြောလိုက်ပါဘယ်ဘယ်အသက်ကိုပြောနေရတော့ကားရတယ်နော်ဟုတ်တာဟာဟာ ဟုတ်လာပြီလားကြပါပြီတော့ဝင်သွားနိုင်ငယ်ကွာဟာအဖေဘယ်အသက်ကိုမိစေခြင်းလို့အမြန်ပြန်လာခိုင်းတာလေအဖေဘယ်အသက်ကိုပြောနေရတော့ကဲတွေ့လာတဲ့ကိုသားဘလောက်ရိုးတယ်ဆိုတာပြောပြရင်လည်းအောင်မင်းလိုရကြမယ်ဟုတ်ပါတော့ဟိုလူကောင်ကြီးကကြီးကောင်ကြီးမှလည်းသိတယ်စက်မပြေတယ်လို့ပဲဟာတမန်ရိုက်လိုက်ဟမ်ဘယ်ဘာသာပြောတာ อ่ะเว้ยตัวบดุอ๋อเป้อะเด็ดนี่จีอู้โมยูดาบ่เมยอู้สู่ดาเลยเปียวเปียนเลยอ๋อเมนหน่อยอ่ะจ่ะแม้เฮ้ยอ๋อดีโลกว่าดีโลตู้อ่ะหนีดาละเน่มากว่าทีนี้ตู้หนูกูเปลี่ยนแล้วมาเอ้อตาโหมีเซจินโลอ๋อนี่เป็นเลยมีเซจินโลกว่าอ๋อนะครับตู้นี่ตู้นี่เปลี่ยนมาเลย ဘူးတော့ဒီကတော့ဖြစ်နေတာဟုတ်လားဟောရီယိုကိုလာကတူအရှင်အဆူလေးပြီးရောခင်ဗျာဟုတ်တာတော်ဘူးဘယ်လိုလုပ်ရောစင်အေးခုံမင်းမနဲ့ပတ်သက်တဲ့ကိစ္စဆိုရင်တော့ဘယ်ကျွန်တော်ဘာမှမပြောဘူးကျွန်တော်မကြားချင်ဘူးခင်ဗျာဒုက္ခရောကွာငါမပြောဘူးစင်ဒါဝင်လေးနဲ့ဒီနေ့ကလောက်ပဲဟာခင်ဗျာပြန်သေးဘူးလားအဲပြန်သွားပြီလင်းမြန်ရ ဘယ်ဘယ်ပြောတာလဲဘယ်ပြောတာမျိုးပါဒီမှာအဖေအသက်ကငေါတောက်ကြီးရှိသေးအော်ဒီလိုမသားရဲ့ဟိုအသက်ကလေးတုံးပြုတ်တကယ်ပြန်မှာလေကွာဟိုလေးမမီတော့လို့ဒီကိုပြန်ရောက်လာတာဟောဘယ်လိုပြောရမလဲမသိဘူးဖေရလည်းပြန်မလွတ်နိုင်တော့တာနဲ့မမေတက်ကလည်းမပြန်ချင်တာနဲ့ဟိုထူအောင်သားရဲ့ဖေဖေတက်ကိုယူလိုက်တော့မလားဘာ โอเคว่าปริศนากู้จิชุเกียร์อ่ะนะဆိုလို့ရှိရင်เนาะမင်္ဂလာရှိရဲ့အရေးဆိုတဲ့ဇလန်းတွဲရဲ့ရိုက်ကွင်းပုံရေးတွေပဲဖြစ်ပါတယ်။လာမယ့်ပတ်တွေမှာလည်းပริศนาတွေအတွက်ကိုတကယ်ကိုကြည်ညာကောင်းတယ်။တကယ်ကိုစိတ်ဝင်စားဖို့ရကောင်းတယ်ရုပ်ရှင်တွေဗီဒီယိုရဲ့ရိုက်ကွင်းတွေကိုတင်ဆက်ပေးဖို့မှာမို့စောင့်ကြည့်ဖို့ဖိတ်ခေါ်ရင်းနဲ့အခုတစ်ပတ်ရိုက်ကွင်းပေါ်မှာအစီအစ